ရန်ကုန်မှာကိုဗစ်-19ကူးစက်မှုအမြင့်ဆုံးဖြစ်နေတဲ့မင်္ဂလာတို့မှာတော့ပြည်သူတွေကစီကံလိုက်နာမှုရှိလာကြပြီးဒုတိယအမြင့်ဆုံးဖြစ်တဲ့မြောက်ကလာမှာတော့စီကံလိုက်နာမှုအားနည်းနေကြသေးတယ်လို့လွှတ်တော်ကိုယ်စားလှယ်တွေကပြောပါတယ်။ထပ်ဝင်အောင်သတင်းပေးပို့ထားပါရခင်ဗျာ။ ရှန်ကုန်တိုင်းအတွင်းမှာမင်္ဂလာလို့မြို့နယ်နဲ့မြောက်ကလာပါမြို့နယ်တို့ကကိုဗစ်-19ဆက်မှုအမြင့်ဆုံးဖြစ်နေတာပါ။ဒီဇင်ဘာ6ရက်နေ့ဒီစီရင်စရာတွေကမင်္ဂလာလို့မြို့နယ်မှာကိုဗစ်-19ခံရသူ9,000လေးရာကျော်ရှိနေပြီးမြောက်ကလာပါမြို့နယ်မှာတော့9,000တောင်အကျော်ရှိပါတယ်။မင်္ဂလာလို့မြို့နယ်မှာဆိုရင်ဌာနဆိုင်ရာတွေနဲ့လွှတ်တော်ကိုယ်စားလှယ်ပူးပေါင်းပြီးမတ်စကန်ဘိန်းတွေကိုရက
来着来那么个系列，我们就能记下了。OK。大便使用的小马来，古山木的系列里面，来去清理了，别看它没有了，我们系列五六十万嘞。苗个喇叭没有那么了，切干榴莲渣的苗比较细腻辣椒，个别时间时间来那木的干了，年年的六十万嘞。大家，他那山上的不光没干，每年上万里的路，单路照顾着的五个表娃嘞。哦，今年的苗个喇叭，今年都没毛哩，再过几年苗个今年有哩毛。等你说现在的现在的你要的都是关于这个的话都没有你要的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 你要